Bollywood can you know need ma wa yin so min da ji phit de min da ji sam khan ga ro december 29 ya ni 1965 ko ne ma mwe phwa ke ba ri 1980 win chain ga ni aku thi bollywood khit sat sat ma thai tan sin ga ni yoe cha ma twar de min da ji ya aku ne ma le tiger 3 sat ga ne atu aw myin mu ri dai bai cha nai ke ba ri min da ji ye yoe shin sat ga da ga atwe anu pinya ji ya ro ruby tan 100 ga ni tan 160 win chain thi phit ba ri number 2 american Bollywood Tom Hanks lo luti nya re pride de chasano sa nao ja re american ga ro bollywood ma tu ye professional san san pyu mu ni chai pon ni chao a mya ye leisa mu ko yashi cha tu phit par de forest gump ye india version a pyin pk ne like star on art 3 idiots to lo nangan ye ba da yin ne pinya yi de ko weban thau pya cha re sa ga re ne atu pride de ko phan sa nai ga re min da ji ya a khu ne ma le thait tan min da sa yin ye thait song ma shi ni se phit par de 2023 ခုနှစ်မှာမင်းသားကြီးအမေရိကန်ရဲ့အနုပညာရှင်ကတော့ရူပီတန်တရာကနေ155သန်းကျော်အထိကိုရရှိခဲ့တာဖြစ်ပါတယ်။နံပါတ်၈ Sherlockham My name is Kam Nolo နိုင်ငံတကာပရိသတ်တွေကို Bollywood ရဲ့အနုပညာကိုခြားပြခဲ့တဲ့ဇာတ်ကားမှာအဓိကပဲကင်ရှင်ဖြစ်တဲ့မင်းသားကြီး Sherlockham ကိုတော့ Mashla 14ရက်နေ့1965ခုနှစ်မှာမွေးဖွားခဲ့ပါတယ်။ New Delhi ရဲ့အိုရှန်လို့တင်စားခံရတဲ့မင်းသားကြီးဟာအိန္ဒိယနိုင်ငံရဲ့အချမ်းသာဆုံးအနုပညာရှင်တစ်ဦးဖြစ်ပြီးတော့အိန္ဒိယသမိုင်းတခြားအောင်မြင်ဆုံးနဲ့အခမ်းအနားဆုံးမင်းသားအဖြစ်မှတ်တမ်းတင်ခံထားသူဖြစ်ပါတယ်။အနုပညာစုပေါင်း130ကျော်ရရှိထားပြီးတော့2023ခုနှစ်မှာလည်းသူ့ရဲ့မင်းသားကြီးဟာရုပ်ရှင်တကားကို Ruby 350ရာနဲ့တန်း300ဝန်းကျင်အထိကိုရရှိနေရဖြစ်ပါတယ်။ပရိသတ်များရှင်ဒီကနေ့တင်ဆက်ပေးခဲ့တာကတော့2023ခုနှစ်ရဲ့အနုပညာရှင်အမြင့်ဆုံး Bollywood ထိပ်တန်းမင်းသားကြီး၅ဦးရဲ့အကြောင်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဒီမင်းသားကြီး၅ဦးထဲမှာပရိသတ်ကြီးကဘယ်သူ့ကိုအကြိုက်ဆုံးလဲ။ဘယ်ဇာတ်ကားတွေနဲ့ချိန်နဲ့တက်တာလဲဆိုတော့ကိုတော့ comment လေးထဲမှာဝင်ရောက်ပြီးတော့ရှင်းသားပေးပါဦး။သူတို့ရဲ့ဇာတ်ကားကောင်းတွေရှိရဆိုရင်လည်းလင့်လေးချပေးခဲ့လို့ရပါတယ်ရှင်။နောက်နေ့တွေမှာလည်းအရှတ်တခွင်ကအနုပညာရှင်တွေရဲ့တည်င်းလေးကိုစူးစမ်းတင်ဆက်ပေးသွားအောင်ပါမို့။ချက်တဲ့ရဲ့ Asia Star New Page လေးကိုတော့ like and follow ပြုလုပ်ပေးကြပါအောင်နော်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။